cherry ပါ blue lemon cherry ပါလုံးဝရှယ်လာတယ်ကွာအေးပြီမလုံးဟုတ်တယ် blue ocean cherry နည်းနည်းချင်းစီပြီးတော့တက်ဖို့အခြေဦးရအောင်โอเคဟုတ်ချိုးတယ်ဒီကောင်လေးချိုးတယ်လက်သုံးတော့လုံးပါဒါ cherry သီးနော်လုံးဝ cherry သီးအစ်စ်တွေ cherry သီးစစ်တယ် blue ocean cherry တွေရှက်ပြေတာကြီးလာမှသုံးကင်ရတော့တယ်နော်ဟုတ်တယ်ဟိုပြောရင်အောက်တော့ပြောကြပါဒါ limited edition ဖြစ်နေပြီလုံးဝကြာဒီမှာပဲရှင်လေးမှာပဲရမှာနော်ရန်ကုန်မှာတော့မရဘူးကဲဟိုတယ်ဒီမှာတော့ဒါမျိုးရှာယူတော့သွားအောင်မလားဟုတ်တယ်မှာ cherry သီးအပြည့်ပဲ cherry သီးอ่ะဟိုအဲ့ဒါတော့သူ့ကိုဆရာကျွန်တော်ကထည့်ရတာ